ကဲအားလုံးမင်္ဂလာပါ MIDDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာပေါ့နော် CC Slant Effect ကိုဘယ်လိုမျိုးသုံးရမလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကဲဒါဆိုရင်ကျွန်တော်တို့ Adobe After Effects CC 2020ကိုစတင်ပြီးတော့လေ့လာပါတော့မယ်ကဲဒါဆိုရင် Adobe After Effects CC 2020ကိုဖွင့်ပါမယ်ဖွင့်တဲ့အခါမှာကျွန်တော်တို့တွေ desktop ပေါ်မှာရှိနေတဲ့ software တစ်ခုကိုဖွင့်မယ်ဆိုရင် double click နှိပ်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်အကယ်၍ပေါ့နော်ကျွန်တော်တို့ဒီ taskbar ပေါ်မှာရှိနေတဲ့ software ဆိုရင်တော့ double click နှိပ်စရာမလိုဘဲနဲ့ one click နှိပ်ရုံနဲ့သူကဖွင့်လာမှာပါဖြစ်ပါတယ်ဖွင့်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်အခုကျွန်တော်တို့ Adobe After Effects CC 2020ထည့်ကိုရောက်တော့ပြီဖြစ်ပါတယ်ကဲဒါဆိုရင်အခု Adobe After Effects CC 2020ထည့်မှာကျွန်တော်တို့တွေစပြီးတော့လုပ်project လုံးမှာဖြစ်တဲ့အတွက်ဒီ new project တစ်ခုယူရမှာပေါ့เนาะသူမဟုတ်ကျွန်တော်တို့အရင် animation လုပ်ထားတဲ့ project ပဲဖြစ်ဖြစ်ဒီကျွန်တော်အခုလက်ရှိမြင်တွေ့နေရတဲ့ clock animation project ဆိုတာကိုတစ်ချက်ကလေးလိုက်မယ်ဒါကကြတော့အရင် project အဟောင်းကိုအသုံးပြုရှင်းတာဖြစ်ပါတယ်ကျွန်တော်တွေ project အသစ်တစ်ခုလုံးမယ်ဆိုရင်တော့တခြားနည်းနဲ့တော့ပေးရမှာပေါ့เนาะဒါပေမဲ့ကျွန်တော်ကဒီ project ထဲမှာပဲဒီသင်ခန်းစာကိုနမူနာလုပ်ပြမှာဖြစ်ပါတယ်ကဲဒါဆိုရင်အဲကျွန်တော်တို့စပြီးတော့ဟိုပါပေါ့နော်အလုပ်လုပ်မှဖြစ်တဲ့အတွက် composition တစ်ခုယူပါမယ်အဲ Adobe Photoshop မှာ new စာရွက်တွေအသေးယူသလိုကျွန်တော်တို့အဲစာရွက်တွေအသေးယူသလိုဒီ Adobe After Effects မှာ composition ဆိုပြီးတော့ composition လေးတစ်ခုယူပေးရတာဖြစ်ပါတယ်သူက compositing software ဖြစ်တဲ့အတွက် composition ယူပြီးတော့အလုပ်လုပ်တာဖြစ်ပါတယ်ကဲဒါဆိုရင်တော့ composition ယူတဲ့နေရာမှာဒီနေရာလေးမှာcreate a new composition တမျိုးတနေရာရှိတယ်အဲ composition ဆိုပြီးတော့ composition new composition ဆိုပြီးတော့တွောလို့ရတယ်နောက်တနည်းက control n ဆိုပြီးတော့လည်းနှိပ်လို့ရသလိုဒီ project panel မှာ right click ထောက်ပြီးတော့လည်း new composition ဆိုပြီးတော့နှိပ်လို့ရပါတယ်ဒါဆိုရင်လေးမျိုးလောက်လုပ်လို့ရတာပေါ့နော်ကဲဒါဆိုရင် composition name ဆိုတဲ့နေရာမှာကျွန်တော်ကမိမိတို့ကြာနှစ်သက်တဲ့နာမည်ပေးလို့ရသလိုကျွန်တော်ကဒီသင်ခန်းစာထဲမှာ CC Slant Effect ကိုသုံးမှာဖြစ်တဲ့အတွက် CC Slant Effect လို့ပဲနာမည်ပေးပါမယ် CC Slant Effect ပေါ့နော် CC Slant Effect ပြီးရင်ကျွန်တော်တို့ဒီနေရာမှာရွေးထားတဲ့setting အတိုင်းကိုကျွန်တော်က okay ပေးပါမယ်ဒီနေရာမှာ duration ဆိုတဲ့နေရာမှာ duration မှာကျွန်တော်က9 second ပဲထားပါမယ်9 second ပြီးရင် okay ပေးပါမယ်ဒါဆိုရင်ဒီကနေဒီအထိဟာဒီ timeline ဟာ9 second အရှည်ရှိပါတယ်ကဲဒါဆိုရင်တော့ဒီနှစ်ခုကိုကျွန်တော်တို့ကဒီအစားမှာကျွန်တော်တို့အဲ့ဒါကိုကြတော့ဘာလို့ခေါ်မလဲဆိုတော့ home လို့ခေါ်ပါတယ်နောက်ဆုံးကိုဒီ time indicator ကိုသွားစေချင်တယ်ဆိုရင် keyboard ပေါ် n ကိုနှိပ်ပေးရမှာဖြစ်ပါတယ်အရှည်ကိုလာစေချင်တယ်ဆိုရင်တော့ home ကိုနှိပ်ပေးရမှာဖြစ်ပါတယ်keyboard ပေါ်မှာ home key and key ဆိုတာရှိပါတယ်။ကြည့်တာဆိုရင်တော့အခုကျွန်တော်တို့ project အသစ်တစ်ခုရသွားပြီ။ပြီးရင် composition နဲ့အသစ်တစ်ခုရသွားပြီဆိုရင်ကျွန်တော်တို့အလုပ်ကိုစတင်ပြီးတော့အလုပ်လုပ်ကင်လို့ရပါဖြစ်ပါတယ်။ကြည့်တာဆိုရင်ကျွန်တော်တို့အသုံးပြုဖို့အတွက် footage လေးတွေကိုဘယ်လိုထည့်ရမလဲ။ footage လေးတွေထည့်တဲ့နေရာမှာ file ကနေပြီးတော့ import ကနေပြီးတော့ multiple files ဆိုတာ file အများကြီးထည့်တာဖြစ်ပါတယ်။ file ဆိုတာ control i ကိုနှိပ်လို့ရပါတယ်။အဲကျွန်တော်တို့ဒီAdobe After Effects ကိုဗီဒီယိုပဲထည့်ထည့် image ပဲထည့်ထည့်အဲဒီ motion ပဲထည့်ထည့် PSD file ပဲထည့်ထည့် Illustrator file ပဲထည့်ထည့်ပေါ့နော်ဘာ file ပဲထည့်ချင်ထည့်ချင်ကျွန်တော်တို့ control i ကိုနှိပ်ပေးရမှာဖြစ်ပါတယ် control i ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်အရင်ဒီသင်ခန်းစာကတော့အရင် video lesson file ထဲမှာရှင်းပြထားပြီးဖြစ်ပါတယ်အခုကတော့ကျွန်တော်က lesson ဟိုဒီ CC Slant Effect ဆိုတဲ့and this is slant effect ဆိုတဲ့ဟာလေးပေါ့နော်ဒီနှစ်ဖိုင်ကိုကျွန်တော်က slant မှတ်ပြီးတော့ import နဲ့ထည့်လိုက်တယ် import နဲ့ထည့်လိုက်ပြီးတော့ကျွန်တော်ကအဲ့ဒါကိုအဲဒီ folder တစ်ခုနဲ့ဆောင်းလိုက်မှာပေါ့နော် grass ဆိုပြီးတော့နာမည်ပေးပါမယ် grass grass နာမည်ပေးပြီးတော့အဲ့ဒီ grass ဆိုတဲ့ဟိုပေါ့နော် folder လေးကိုအဲဒီ layer panel ထဲကိုဆွဲထည့်လိုက်ပါမယ် layer panel ထဲကိုဆွဲထည့်လိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကအဲ့ဒီ grass ဆိုတဲ့ဟာလေးကအဲ့ဒီဒီလိုမျိုးဖြစ်နေမှာเนาะအဲကဲဒါဆိုရင်အဲ့နေရာမှာ layer နှစ်ခုဖြစ်နေတယ်အပေါ်မှာ grass တစ်ခုရယ်အောက်မှာ tall grass တစ်ခုရယ်အဲအဲ့ tall grass ရယ်အဲနောက်ပြီးတော့ဒီနေရာမှာ grass ရယ်ပေါ့နော်အဲ့ tall grass ကိုကျွန်တော်ကအဲနည်းနည်းရှည်ရှည်လေးထည့်ပစ်လိုက်မှာပေါ့နော်အဲမျက်ပင်လေးတွေဟာဆိုရင်ပြင်အခုအချိန်မှာကြတော့ PNG ဖိုင်လေးတွေဖြစ်တဲ့အတွက်သူကအဲနောက်ခံကတော့မပါဘူးဒါမဲ့သူကပုံကအသေးဖြစ်ပါတယ်
Photoshop file လေးတွေဖြစ်တဲ့အတွက်သူက Photoshop ဆိုတာ software အသေးဖြစ်ပါတယ်နော်အဲဒီ Adobe Photoshop က software ကိုသူက အသေးပေါ့နော် software အသေးပေါ့နော် ဒီ Adobe After Effects ကြတော့ motion ဖြစ်ပါတယ် motion ဆိုတာ အရှင်ပါ သူက ဒီ software ကကျွန်တော်တို့တွေ animation လုပ်တဲ့အခါမှာ သုံးတဲ့ software ဖြစ်တဲ့အတွက် သူကအခုဆိုရင်တော့ဒီပုံလေးတွေဟာပုံအသေးတွေဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကပုံအရှင်ဖြစ်အောင်မလို့လုပ်မလဲပေါ့နော်မျက်ပင်လေးဟာလုံးနေတဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ဇာတ်ကားတွေကြည့်တဲ့အခါမှာမြင်တွေ့ရမှာဖြစ်ပါတယ်ဥပမာတစ်ခါတလေဟိုဟာမျက်ပင်မရှိတဲ့နေရာတွေမှာမျက်ပင်လေးတွေကိုသူကပိတ်လှုပ်ထားတဲ့အကွက်လေးတွေရိုက်ရိုက်စစ်ခြင်းတဲ့အခါမျိုးတွေလေးရှိတာပေါ့နော
ဒီလိုမျိုးပေါ့နော်အဲအဲ့ဆိုရင်အရှင်ဘက်ဂရောင်းအစ်ဒီဝစ်ဒဂရပ်စ်ဆိုပြီးတော့ဒီဗျူအန်တီဝစ်ဒဂရပ်စ်အဝစ်ဒဂရပ်စ်ဆိုပြီးတော့နာမည်ဒီလိုမျိုးပေါ့နော်အဲအရှင်ဘက်ဂရောင်းလိုပဲကျွန်တော်နာမည်ပေးလိုက်ပါမယ်အရှင်ဘက်ဂရောင်းအစ်ဒီဆိုပြီးတော့နော်အဲ့လိုဆိုရင်အရှင်ဘက်ဂရောင်းအစ်ဒီဝစ်ဒဂရပ်စ်ဆိုပြီးတော့ဒီဗျူအန်တီဝစ်ဒဂရပ်စ်အဲ့
ပညာပညာအဲ့လိုမျိုးပေါ့နော်အဲသူ့ကိုဟိုပါအဲပညာရိမ့်လို့ရတာပေါ့နော်ကြည့်တာဆိုရင်ကျွန်တော်ကဒီထောဂရက်စတေးမှာပေါ့နောက်ထပ်ဘာတွေဘာတွေလုံးလို့ရသလဲဆိုတော့ကျွန်တော်ဒီဆလန်တင်းမှာပေါ့နော်ဒီကနေပြီးတော့ဒီပညာမှာပဲတိုင်းအင်ဒီကေတာကရောက်နေပါစေကျွန်တော်တို့ရဲ့ကီးဘုတ်ပေါ့ဟုံးကိုနှိပ်ပေးရမှာဖြစ်ပါတယ်ဟုံးကိုနှိပ်လိုက်လို့ရှိရင်တော့ဒီအစားကိုရောက်သွားမှာပေါ့နော
zero tabar. Zero talem. Bir aynı ama silencer aynı ama stopwatch go keeping point var mı? Keeping point var mı? Keeping point mi diyor? Cino balonu lesme aynı ama keyboard var yugo ne var? Yugo ne bir acı no atayın da duruyor. 2 second bana 2 second diye o do var. 5 second diye o do var. 5 second o yavda şimdi ama cino balonu lesme aynı yale mi cino? Affet ya uyma bana. Affet ya uyma. Affet ya uyma var ya. Affet sisi selam bana. Sisi selam. Ben cana lola zedi niye ama duygu. Bama mı lo deyo. Duygu ben çoğulay mı? Reset çalay mı na? Reset çalay bir. Diniye ama le reset çalay mı na? Reset. Diniye ama. Kita sebenarnya no, belum lama lagi sebab, di dalamnya tu agak zah belu yadi, na, ini mewu le kezah lu yadi, lo jono alolos, ini mewu mak zah dia, di sisi selain afah sura ni ama, odaya kelia ni barai, odaya kelia ni biro di ni alih ma, wego, lokai mabaran tu ada no, W A G G alih wego, P A ini alih ma, jono naute balum lagi sebab. Guanza bono, we go Guanza, itema point five bono, point five comma, 15 lo, jono ha, solution ha, the second ma, ngajin lo lude pun yang mewo bono, alimyo loka mungli ho, temesnya, dilimyo point five comma 15 lo be, malai bah dah jaro alwezon madani be pi pade. Nauta lelain lelah dulu, nauta miam di lama pun, no. Dasman di kau leh o, cina, lada ni ama kelir cah thala men. Kau dasman cina balolo ya bilah, pelajji lo ya bil. Pelajji dia kama cina, tada di keeping Chinese ya mulu bina tuah, preparation tuah, lawan mah cipar eh. Tuah benda jeng lawan lawan leh cina di ni ama cipta pun, no. Oh. Kan nauta jono ruah bahwe lolo yadi lesuhan, ini alam mah jono, nasi lauta mah, pernah di point five sudah ni ama, nasi lauta wah mah, nasi thabiro lada ni alam ada cah cahai dah, pelajji wah mah, oh dah sian, kan pobiro tida doang, ini point five sudah ni ama, two lauta ji wah mah, two koma, elu sian belalap sih mula, oh. Alo semua, awak cium makan apa? No tu lada pun yang mewah, no. Hope tidaan ya, pemain lawan ini dah, tapi awak dah lawan ini dah, macam dua apa, no. Alo semua, jono, ruah ada yang mulu two macam apa ni? Point five dah tajam pipar, point five sudah, wen wen macam jauh tu, no. Point five dah tajam pipar, eh, kemarin ni ni tapi awak jaja apa, no? Tu lawan ini pun yang mewah, jono ruah yasi macam pipar, eh. Nampak tu ku, jono ruah lawan ini, ya, awak tu ku, motion bela pun beri macam pipar, eh. Motion bela, no? Motion bela pun bima dalian tuah di luda pun yang mulai adu ko, balai mana sura di, cina orang motion lain apa, no? Tuah motion lain, bahulu sih, di tunggu ye pilih ni apa, no? Ayam ni mau pilih apa, cina orang motion bela, o pun bia apa pilih, ayam motion bela le, ayam ko ye apa le, no? Adu bi abda apa mah, ada syarat le dia, ada syarat le dia, ada mulai lulu ya lah. ไปบ้านเลยแกนอกแท้ทุกที่อะไรเลยโว้จังหวะนอกแท้บาลูลูยาติเลยส่วนที่กองเลยโว้นี่เนี่ยเลยว่าจะชินเลยส่วนนอกแท้อัฟเฟลต์คู่ที่บ้านนอกแท้อัฟเฟลต์คู่ว่าบาลเลยส่วนกอสเซียมบลาที่บ้านเลยจีเอยูกอสเซียมบลาอ่ากอสเซียมบลาอับซูลูดีมาสเซียมบลาชาเป็นกอสเซียมบลาบลาชาเป็นที่กอสเซียมบลาที่อยู่บ้านเลยอะไรไม่รู้เลยอยู่ ยูรูยาดโลที่อ่าแฟนพรีเซสุดแล้วเป็นที่กับยูรูยาดโลจังหวะที่อ่าแฟน
အဖက်ထည့်ကလေးဂျူလို့ရတော့ဗောနော်အဲ့ဒါဆိုရင်အဖက်ထည့်ကဘယ်ထည့်တော့မလဲဆိုရင် blind sharpen blind sharpen အဲအဲ့ထည့်မှာ gaussian blur တော့မလား passport blur တော့မလားဆိုတဲ့ဟာလေးပဲဖြစ်ပါတယ်အဲ့ဒါမှာ gaussian blur နဲ့ပဲလောလောဆယ်လုံးလိုက် gaussian blur နဲ့ကအဲ blurriness ကဘယ်လောက်တောင်ရှိနေလဲဗောနော် blurriness ကိုကျွန်တော်တို့အများကြီးထားလိုက်လို့ရှိရင်ဘယ်လိုဖြစ်တော့မလဲဗောနော်အော်blurriness နဲ့ကိုတင်ကြည့်ပါမယ်တင်တဲ့အခါမှာဘယ်လိုဖြစ်တော့လဲဆိုရင်သူကအဲကျွန်တော်တို့ပို့ပြီးတော့အဲတဘာဝကြားတဲ့အနေအထားကို gaussian blur လေးကပြုလုပ်ပေးတယ်အဲ့လိုမျိုးမဟုတ်ပဲねကျွန်တော်တို့တခြားဒီပုံမှာတန်းမတင်ပဲねပေါ့နော်ကျွန်တော်တို့ဒီလူပုံကိုကြည်အကြည်ယူမယ်အကြည်ယူပြီးတော့ဒီဗေးနာသားလေးတွေဝါမယ်ဆိုတဲ့ခံစားလေးမှာကျွန်တော်တို့လုံးလို့ရပါသေးတယ်အဲ့ဒါတွေကိုကြာတော့ကျွန်တော်တို့ကဘာနဲ့လုံးရကောင်းမလဲဆိုရင် horizontal particle เนาะအဲ့လိုမျိုးမဟုတ်ပဲねကျွန်တော်ကဒီ layer တစ်ခုယူပြီးတော့လေဖန်တီးလို့ရပါတယ်အဲ့ဒါเนาะကြည့်တာမှန်းကျွန်တော်ကဒီနမူနာလေးပဲပြပေးတာဖြစ်ပါတယ်ဟိုဒီပို့ပြီးတော့တက်ဝင်လှူရှာအောင်ဖြစ်ဖို့အတွက်ကတော့မိမိတို့ရဲ့ idea နဲ့ပဲဆိုင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီနေရာမှာ blurriness ကိုနည်းနည်းရှော့မယ်ပေါ့เนาะစနစ်အစား8လောက်ပဲထားပါမယ်8လောက်ဆိုရင်တော့နည်းနည်းလေးမစိုးလို့ပြောလို့ရတာပေါ့เนาะအဲမတိမတာလေးပေါ့เนาะဒီဗီဒီယိုဟောပေါ့နော်ဒီဗီဒီယိုကလေးလေးမှာသူကရုပ်ပုံကိုနေပြီးတော့ဒီအဲပုံအရှင်ပုံစံမျိုးလုပ်ထားတာဖြစ်ပါတယ်ဒါရယ်လုံးမဟုတ်ပါဘူးကျွန်တော်တို့မှာရှိတဲ့ footage လေးတွေကိုကောင်းကောင်းအသုံးချတတ်မယ်ဆိုရင်ကောင်းကောင်းလေးဟောဖန်တီးလို့ရပါသေးတယ်အဲစစ်စစ်စလန်အဖက်ရယ် gaussian blur ရယ်အဲ့နှစ်ခုလုံးကိုကျွန်တော်က control c ယူပြီးတော့ဒီနေရာမှာ control v ရှာလိုက်ပါတယ်ဒါဆိုရင်ဒီလိုမျိုးဖြစ်သွားပြီပေါ့နော်အဲ့ဒီအနှခုတော့ကျွန်တော်အော်တာလေးနဲ့ဆွဲတော့ပါတယ်အော်တာလေးနဲ့ဆွဲလိုက်တော့ဘာဖြစ်တော့လဲဆိုတော့သူကဲတော့အကယ်၍ကျွန်တော်တို့အော်တာနဲ့ဆွဲမရဘူးဆိုရင် control d control d edit duplicate နဲ့လုပ်ပါတယ်ပြီးရင်တော့ကျွန်တော်တို့အဲ့ဒါလေးကိုလိုချင်တဲ့အနေအထားလေးမှာထားပစ်လိုက်တယ်ရတဲ့အနေအထားလေးမှာထားပစ်လိုက်တာပေါ့နော်ပြီးရင်သူ့ကိုဗာလဲနင်းနေလဲကျုံလိုက်တာပေါ့နော ဒီနေထားကိုဖန်တီးတာဖြစ်ပါတယ်အဲပုံသေးတဲ့ပုံတစ်ပုံရယ်ပုံသေးတဲ့ပုံတစ်ပုံရယ်နောက်ပြီးတော့ပုံအရှင်ဖြစ်တော့တဲ့ PNG လေးဖိုင်ရယ်ပေါ့နော်အဲအဲ့လိုဆိုရင်ဒီ effect လေးကိုသုံးတက်လေးမျိုးယူစားပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးဒီမှာလေးကျွန်တော်အဲသိထားတက်ထားတဲ့ပညာလေးတွေကိုအဲဒီကျွန်တော်တို့ရဲ့ MIT DC ရန်ကုန် online university ဆိုတဲ့ youtube channel မှာအခါမဲ့ပြန်ဝင်ပေးတော့မှာဖြစ်ပါတယ်အဲကျွန်တော်တို့ဗီဒီယိုဖိုင်းတင်ခင်းစာလေးကတင်ခင်းရှင်းနေတဲ့အတွက်အကျိုးစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးတော့လုပ်ပေးခဲ့ပါအဲကျွန်တော်တို့ရဲ့ youtube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားဖို့လိုတာပေါ့နော်အဲ့ခါမှာတင်ခင်းရှင်းတို့ရဲ့အဲ youtube channel တွေကိုကျွန်တော်တို့တင်ပေးသမျှတင်ခင်းစာလေးတွေဟာအဲ notification bell လေးမှာတော့ဝင်နေမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတင်ခင်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်